again the poor child in Buroli, and the American Lutio, so we the poor child, who is in the Aspian Nasroli, Amira, thank you, Parish, here the poor child. Come to be a lab, that's Obama Lucia. Lucia, look on machine, I make it. That's a lab, that's Rolly, Obama look on machine. อ่าเดี๋ยวต้องได้สามาพอที่พอไปแล้วก็ไปแล้วอ่ะต้องกลับไปอ่ะอ๋อสุบิอ่ะรอวิดีโอแบบพี่ๆกาจิแบบพี่ๆปอนเนาะโอ้อย่างเนี้ยอ่ะเลยสุบิกูเบกอัตตะไหนตรงเนาะกองซ้อมสุบิจูซ่ามาเลยสิ โอเคว่ะโอเคแล้วแกมีลุคด้วยป่ะอันนี้เนี่ยที่พี่เสร็จจองอยู่ลุครออ่าไอ้นี่เนี่ยก็รอสุบิอ่ะอันนี้เนี่ยพอเนาะอันนี้เนี่ยก็รอเวสุแล้วไอ้นี่เนี่ยเป็นอันนี้เนี่ยลิงก์ชื่อดิชิครับโอเคว่ะแต่อันนี้เนี่ยระยะนี้สูงกว่าโปรโตคอลจ้าเลยใช่มั้ยอย่างตัวจ้าเนี่ยเป็นบูรอลีอันนี้เนี่ยเมกเกอร์ลุคดิโอสุบิอันนี้เนี่ยตัวจ้าเลยโหอย่างเนี้ยสุบิอ่ะลิงก์หน้าซะรอลีอ่าอันนี้เนี่ยเป็นอยู่
မလိုက်ဘူးဆိုတော့ဝိစုံနဲ့လိုက်အောင်ပေါ့နော်တဘာဝဆင်ဆက်လေးပါပဲအမြင်နဲ့တစ်ခါကြရင်နော်ဟိုအကြောင်းအရာပေါ်မူတည်ပြီးရိုက်ကူးရေးပါညာဆိုတော့အများသောပြင်မဲ့ magazine ရဲ့ creation တွေကြာမှာတော့မိကပ်ကူများလာရှိရနော်ပုံမှန်ဆိုရင်တော့ဒီလိုပါပဲပပစီဟုတ်ကဲ့ပါသူပြင်နာလေးကိုချဲရကြတော့ဘလိုလိုပေါ်ကြတယ်သူပြင်နာလေးလိမ့်ချဲရတာကျွန်တော်ပြည့်လာပြီသားဆိုဘာမှလုပ်ဆရာလုပ်ဆရာလုပ်ွက်မရှိဘူးဖြစ်နေတယ်ကိုယ်ကမိတ်ကတည်းကအတုံးလာပြီသားဆိုတော့လေဘာမှလုပ်ွက်မရှိဘူးဟုတ်အဲ့ဒါအရင်တော့ကဲမိတ်ကလုပ်နေအပေါ်မှာပွဲနေပွဲတိုင်းလုပ်နေကြတော့ဘလိုလေးရောကွာချတယ်အမှုဖြစ်တာအကြောင်းအရာပေါ့နော်အကြောင်းအရာဒါအခုကဲပြီးပွဲတက်ဆိုတဲ့ခါကျတော့သူဝိမဲ့ဝိဆုံပေါ့နော်ဝိဆုံမဲ့ဝိဆုံနဲ့လိုက်တဲ့မိတ်ကရဲ့စပင်းလေးကိုစဉ်းစားရတာပေါ့နော်ဒါကွာဆိုပြရရိုးရင်လေးပဲဆိုတော့လေမိတ်ကပ်လုပ်တာလေ natural လေးပဲပေါ့နော်ဟုတ်ကဲ့ပါဆိုပြဆိုကိုကြည့်တာကဲပြီးဝစ်ဆုံနေဆိုရရန်စမ်းစမ်းကြားမရှိဘူးရိုးလေးနဲ့ခါတော့ရေးတယ်အဓိကဘလိုပုံစံလေးတွေရေးသေးရှိတယ်အဲဆိုပြရတော့အဲ့လိုမျိုးရိုးရိုးရှိရှိပုံစံလေးတွေပဲပမာပုံပမာဆန်တဲ့ပုံစံလေးပဲပို့ပြီးတော့ခေါ်ကြပါမယ်ဟုတ်ကဲ့ပါဒီနေ့ဝစ်ဆုံလေးကြတော့ဘလိုပုံစံလေးဖြစ်မလဲအဲရိုးရိုးပါပဲဘာမှဟိုဘယ်လိုပြောမလဲလက်ရှိရင်ပုံပါပဲရှင်ဟုတ်ဟုတ်ကဲ့ပါဒီနေ့စပွန်ဆာကြတော့အကွာပေါ့ချိတ်ကတော့ကိုဆိုင်ရပဲပေါ့နော်ကိုဆိုင်ရပါဘူးဆိုင်ကိုစပွန်ဆာပြန်ပြီးဆိုပြီးစပွန်ဆာမှာဆိုပြီးလုပ်နေပေါ့ဟုတ်ဟုတ်ကဲ့ပါအဲဒီနေ့ကတူးစားအော်ဟာလောရယတနာကတော့ထိတ်တန့်ရွှေ့ပြေးရပါဟုတ်ကဲ့ပါဒီနေ့ကတူးစားတာမီးလေးတွေအတွက်ကောတာဖက်ရှင်ဆုပြင်းနေဆိုတော့လေအဒီနေ့မှစပြီးမှဆိုတော့အဲ့ဒီစီစဉ်လို့ဘယ်လိုလေးနေလဲအဲကောင်းပါတယ်ရှင်ဟုတ်အဲဒီနေ့တုံးနေစာပါပေါ့ဒီပေါ့ဘူးနဲ့ဒီကားလေးနဲ့ကားတော့ပါအဲတုံးကားပါပါဟုတ်ကဲ့ပါအဲ့ကားကြီးကလည်းဒါအခုတက်တာလုပ်ွက်ရတဲ့ကားကြီးလည်းပါဆိုတော့ဒါဒီကအမှုချက်ရှင်တွားနေလို့ဆိုတော့လူတွေရောဒီမက်တရှိတယ်ဆိုပြရတော့ဗီဒီယိုပဲဖြစ်ဖြစ်ကားကြီးပဲဖြစ်ဖြစ်ပေါ့နော်ဟိုးအရင်ထဲကလည်းဆိုပြီးကိုဘကအသက်နိုင်ဆုံးပေါ့နော်အကောင်းဆုံးဆိုပြီးကြိုးစားပါရှင်ဟုတ်ကဲ့ပါအခုကြားရတာကမီနီဆက်လည်းဖြစ်တယ်ဆိုပြီးလည်းအားကြီးကြိုးစားရတာရှင်နေပြီပေါ့အဲ့ကားလည်းတန်နေထွက်တာဆိုကွယ်တော့ကိုကြိုးစားခဲ့ရတယ်ဘုအားရခဲ့တာအဲ့ကတော့ဆိုပြီးဟိုကိုလုံးနေတာအကောင်းဆုံးဆိုပြီးကြိုးစားခဲ့ရဲဆိုပြီးကိုရိုင်းလည်းအားရခဲ့တဲ့ကာတကားပါဟုတ်ပါ။နေနေချင်းဆော့ဆော့မနေနဲ့ဟဲ့ဝင်ရရတော့ပါ။အဲ့ကကြတော့ဆိုပြီးစိတ်ကောင်းလို့ညှင့်ပြီးတော့ဟိုတော်တော်လေးကြိုးစားခဲ့ပါတယ်။နောက်ဆိုပြီးပုံစံမဟုတ်တဲ့ character တစ်ခုကိုဆိုပြီးပုံဖော်ရတာဆိုတဲ့ခါကျတော့ဆိုပြီးအတွက်ကအရန်ခက်ခဲတဲ့ character တစ်ခုပါ။ဟိုဆိုပြီးကိုရိုင်းလည်းကိုပုံစံကိုပြအောင်တော်တော်လေးကြိုးစားပြီးတော့သင်ဆောင်ခဲ့ပါတယ်ဟုတ်ဟုတ်ကဲ့ပါအာဒီနှစ်သားရုပ်သားရခဲ့မယ်ဆိုတော့ဟိုဖက်ဆင်ကဲလို့သူပြန်စဖြစ်မှာဆိုတော့ပြတ်တက်ပြီးတော့ရောင်းပါပါတယ်ဒါကကူကမျောလို့မျောလဲဒါပြတ်တက်ရတယ်မျောလို့ပြတ်တက်လို့ရှိပါတယ်ကိုပြတ်တက်တယ်ပေါ့ပါလို့ပြောချင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒီနေ့မှာတခြားပေါ့ကိုလူများရှိတဲ့ရအောင်လူတွေရအောင်တော့ရှားပေးတယ်အဲကြားတဲ့သူတွေတော့အများကြီးရှိပါတယ်ဟိုနောက်ပြီးတော့အများကြီးပဲဒါ၃နှစ်စာဆိုတဲ့ခါကျတော့လေကြားတဲ့သူတွေတော့အများကြီးရှိပါတယ်အကုန်လုံးရရှိချင်ပါတယ်ဟုတ်ဟုတ်ကဲ့ပါမှာတို့ကြားတဲ့ဒီနေ့ဆိုပါဟုတ်ကဲ့ပါရှင့်ဟုတ်